啊，你家别提拿到我了。Hello， 没得意了吗？哎呀，我米贵没？拿两个，方便。
အဲ့ဒီခံရပြီမှငါလဲလိုက်မယ်ငါမြင်တယ်ငါဒီမှာတန်းလိုက်ဖြစ်လေလိုက်တာကိုကြီးတင်လို့တိုက်တာပေါ့ပြမကြီးစားပေါ့ပြမကြီးစားလေသူဝမ်းစားတယ်ဝကားပြီးတော့ဟုတ်တယ်ပြမကြီးစားအရေးကြီးပေါ့ပြမကြီးစားပဲလေပြမကြီးစားကိုကြီးနဲ့လို့မကျင်နဲ့တာစားအောင်မကျင်နဲ့တာအောက်လန်းနဲ့တိုက်တာစိတ်ကိုစားဖို့ကောင်းတယ်ဘာလို့တိုက်တာမသိဘူးလေမသိဘူးဒီမှာလေပီဇာတွေလည်းအရင်ကောင်းတယ်ဟိုအစားအသောက်တွေဒီခါလေးချထားလိုက်တော့မလားချထားလိုက်တော့မသိရဘူးမောင်လေးမောင်လေးအစားအသောက်တွေချထားလိုက်တော့ဒီနားမှာတော်တော်လေးမှချထားလိုက်ဘယ်လဲတော့ဟာတယ်ဟာချောင်းပြီးတော့ဖုန်းလဲဆက်ဟယ်လိုပြီးတိတ်မင်္ဂလာပါအဲ့တော့မမဆောင်လို့ရှေ့ရချင်းလာခဲ့ကြတော့ငါတို့ဒီနားလေးချလိုက်မယ်ဟိုဝယ်စားတဲ့လူတွေလည်းသူကလာလို့အဆင်ပြေအောင်လေဒီနားလေးချလိုက်မယ်နားချမလာရဲ့လို့လားဟုတ်ပူပူကျော်မင်္ဂလာပါခဏနေဖူးမှလည်းမပူပူကျော်ဒီနေ့ကလည်းပရိသတ်ကဘာလဲအဲ့ဘယ်နားလောက်ရိုက်မလဲမသိဘူးပူပူကျော်မင်္ဂလာပါပူကျော်ရဟမ်ပူပူကျော်ရဟုတ်ပါပူကျော်ပူပူကျော်ရအခုပီဇာဆိုင်ကိုရောက်ရှိနေပါပြီပီဇာတွေလည်းရတယ်အီတလီစားတောက်တွေလည်းရတယ်ဒီမှာပီဇာပါပီဇာအရန်ကောင်းတယ်ရှင့်ပြီးတော့အီတလီစားတောက်ခောက်ဆွဲတွေအရန်ကောင်းတယ်ပီဇာတွေအရန်ကောင်းတယ်ဒါလေးကို14000ပဲရှိရဲ့ဒါလေးဆို14000ပဲရှိပါတယ်ဒါလေးဆို14000ပဲရှိရဲ့ဖြဲပါမနေ့ကတပကံစားပြီးွားကြီးအပြည့်မှာ3000လောက်ရှိပါတယ်ဒါဒီမှာ1000နဲ့14000ပဲရှိပါတယ်ဒီမှာအီတလီခောက်ဆွဲပါဒါလေးတွေကဟိုဘယ်လိုပြောမလဲခါတိုင်းဆိုဘားတွေမှာဟိုဟာပေါ့ဟိုတယ်ဒီမှာဆိုလို့ရှိရင်ဒေါ်လာနဲ့ပေးပြီးမှစားလို့ရတာပေါ့နော်အီတလီခောက်ဆွဲဆိုဒါလေးကဘယ်လောက်လဲမသိဘူးဒီမှာလဲ9000ပဲဒါလေးကဒီမှာ9000ပဲပဇွန်3000အကြီးပါတဲ့ပြင်လေးအထဲထဲမှာပဇွန်သေးသေးလေးတွေအများကြီးပဲရှိပါသေးရဲ့ပဇွန်တွေမြုပ်ထားရပေါ့နော်အဲ့တော့မမဆောင်လို့ရှိတဲ့အချိန်လာခဲ့ကြပါလို့ကက်ပီတယ်မှာရောက်ရှိနေရပါမမဆောင်တော့ကက်ပီတယ်မှာပါကျွန်တော်တို့ဖွဲ့ပါရှမ်းပြည်နယ်မြောက်ပိုင်းနဲ့ဟုတ်ကျေးဇူးပါအားပေးနေကျေးဇူးပါအဲ့တော့မန္တလေးရောက်ရှိရင်ကက်ပီတယ်ကလေဒီလိုဆိုင်ကိုကြွားခဲ့ကြပါလို့မမစားပေါ်မှာလည်းလင်းချထားရယ်နော်ဝယ်ယူအားပေးလို့ရပါတယ်လို့အဲ့တော့ဒီမှာအစားအသောက်တွေအစုံရှိပါတယ်ခဏမမဆောင်ပြောသလိုပဲဒီမှာနှိမ့်လဲစားလဲစားလို့ရတယ်ရှင့်ဒီမှာနှိမ့်လဲစားဆိုလို့ရှိရင်ဒီမှာသမင်းနဲ့ပတ်သက်တာလဲအစုံရှိရပေါ့နော်သမင်းကြော်ကြီးလည်းရှိရဲဟယ်လိုလမ်းကြီးတောက်တွေလည်းရှိရဲအစုံရှိရရှင့်အဲ့တော့နှိမ့်လဲစားစားခြင်းနဲ့လူတွေလည်းအရန်ဆင်ပြေရသမင်းနဲ့ပတ်သက်တာတွေရှိရပေါ့နော်ချောင်းကောင်းနေရီချလိုက်လို့ပြောလိုက်တယ်။ဘူးတပ်ပြောလိုက်ပြီ။ကောင်းနေရီခမင်းကျော်လို့ဟိုဟာချားလို့။ဘာပြမဟုတ်လဲ။အော်အင်းအင်းအမှန်နဲ့မှားလိုက်လေဟိုမှာဘာလို့ဒီပါလားဟန်ဘက်ကတော့စားကောင်းနေရည်ချလိုက်လို့ဘူးလားပြီးရင်သူတို့အဲ့ဒါပဲကျွေးလိုက်တော့မှခါလဲမှားလိုက်တော့
OSC 的，那嘛 OSC 也没弄得有钱 ，OSC 难买呢 ，OSC 这不来个，哇不，妈妈上完嘛，我连路撇多，不然俺不咋路撇多，哇不，曼德里嘛来永久西耶，天空嘛来永久西耶，俺说妈妈上，给你的钱来来。好好中央路地马西也杀到里面那标上边了，来个在那一片里头。马西啊，你们。你们把杀到里西边算，这没必要的，要标上边来干嘛？我西的，我来扬州那边马西的，我发点币呢。哎，你到哪来？这把的标我们来。你把错哪了？翻哪？会哪？啊？会哪呗？你妈，你妈把把伊啥子也洗嘞嘞，啊，下面那帮人出来嘞，那边那个，屋里家嘛蛮难为洗的，后面哪里？这个叫洗。这个，给你妈拉回去，路吧，妈妈上来拉给吧，拉回去嘞，所以，往里都压，阿边你吧嘞，好给吧，妈也接住吧，是路过那些的，来么讲？也来唔讲，给么啥子压力压着？啥子压力压着？啥子压着？我皮带洗吧嘞，皮带洗吧嘞，你嘛，反正哎，把手拉呗，哎，光穿吧嘞，线不好给吧？你们那啥，掏钱又回来，啥子了？啥子压力？好的。后面。好了，对嘛，对耶，对嘛，对。咱牛呢嘛？我嘛，我。今天老没人家，我嘛过来。没那个嘛，没有了，没人家，没了吧？没有。没人家，你刚买那个多少嘛？多少？现在俺这小哥嘛过来，没人家。我这刚买那个多少嘛？多少收入呢？多少门路嘛？不是嘛？你那沿路嘛？你那没交地的嘛？你那年嘛地啊嘞？哎呀，别明年，两块没看呢，二两呢，再没看呢，别怕。那都地啊，比多少？哪一个？我阿达买的不用了，不用了。阿达买的不用了，对呀。我那，俺都公司过了，俺了，俺了。太热了。公司过都没啥大意思。该苦要心的呀，然后就拿隔壁的嘛，别玩嘞。这，不装不用的。我那个你妈那个风车了，叫你妈的啊，十七。我公公买的，你家你那边叫你十七。风衣背那个，哪天轮的？风衣背那个，哪天轮的？十七轮的。你在嘛啥的？压力还是比我大一点，把不了比我。来，弄十七轮。五六米。我冬天在那几。五六米。啥意思？啊，光一两万十七米。明白吧？七五六米啊，那是。弄哪里吧？意大利啥子呀？意大利椰呀嘞，意大利醋椰呀嘞，意大利椒呀，意大利椒呀，你吧。妈妈，我得不要的。妈妈，我得不要的。妈妈，烧回来了，木一堆。哪个要的？妈妈，烧回来了，爸比，妈妈，烧回来了，养生了，爸的。几个几家嘞？不嘛，我们那家。你们那边没那边，好不好？你们那边没那边没那边。不来嘛，没嘛。妈妈上不拉给你，你看你有的几家嘛？我到底看哪多了吧？我今天都来补完嘛，到底这里。你有来家吗？来家，来家，别家，我别这么想。好冷，想不了，不了。好不哟。哇，不吧嘞。老太点，别人先老太点。哎，阿达嘞，阿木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 ，
ตัวเอามาเอาเดี๋ยวตัวเอามาพี่อยู่ในยาได้ตัวยังอยู่ใหญ่มาเลยทีนี้อ่ะทีนี้อ่ะกูไอ้ร้านคว่ําแม่คันเนี่ยดีสายอาหารเนี่ยไปดิไอ้กันเนี่ยไอ้อ่ะหลอกไม่พี่ไม่พี่กูอะไรก็ไม่ရှိอยู่กูอ่ะมันเนี่ยมาบังกอกตะตัวจ๋าดิดีไซน์ปั่นชินรู้ป่ะรู้อ่ะ我们的中国人呢都来这边都进来呀我以为你我以为你那龙卷你也过去了对来轮了就像你那飘来，飘他了，哎，你妈说那些啥道理啊？阿娘一般，哦，对呀，怎么了？讲阿贵就阿里欧呢，你可以来弄下。啊？阿贵就阿里欧比较好，这边可以来弄。好，但是阿贵就阿里欧就白了，我弄不带零的，可以用，你可以来弄回来，啥路都弄光的。哎，怎么了？那边呢？那边山呢？好的。阿比多阿里哟，伊的里啥子里是罗里哟？人家山里的琵琶嘞，那里不带你去了，不要山里。哎，山里的路不要来山里，伊阿里呢？不要来玩，阿里巴里巴嘞，罗里啥嘞嘛？伊大伯，那就那七五大伯嘞，七八妹，八公八妹，七大伯多咯。比如嘛，周边的那天平山哟，伊大伯在东北住的嘞，伊一年差不多帮。哎，后年就罗山岗。好的，好。哎，刚才就说七里里玩的都变了。哦，哎，家伙。哎，叫盐沙糕呢？好，过年呗，炒白的来面一半咯。炒白，那那那个白，我那白就干不了的。哦，哎，一样嘞，过年啊，你。好。这嘛，不是表，不是我搞起的。哦，冬糕片的嘛，不是我搞起冬糕片，这嘞嘛，不是我里里扒的。好扒的也叫。这罗沙糕呢？三里不？那家里啊咯。大意大利，意大利好呗啵，都马路啵，马路一条路嘞，好好啵，喏。哈哈哈哈哈。意大利那边在喏，烧喏，对面地，路好嘞。哇，马路一条啵，都马路少啵，便宜地少啵。哦，都马路少啦。哦，都马路少。哦，好个吧。老老嘛，老嘛。你妈嘞，他没有嘞，高毛一种嘞，那是。好呀，这高毛。哎，别别来吧，都都。ไชนีมีอยู่มาตัวจริงๆเราจะก้องมองสิไปก็จะเห็นได้สิเนาะเนาะอ๋อใช่ๆๆนี่แหละซาซาลุยาเนาะก็นี่แหละตะกองซาลุยาเออทมิ้นเนี่ยหลุดทาแล้วก้องมองจ่อนี่สิแหละพอเปียอเมริกันทมิ้นจ่อสิมั้ยจ่อสเปนทมิ้นจ่อสิมั้ยเราเบลูเชฟฟรายไรเนาะอ่ะนี่สิครับอ๋ออะไรเหมือนกันอสงมั้ยเนาะนี่แหละซากองๆซาลุยาตะกองซาลุยาไปครับพี่ออหัวนี่จ้าတော့บาลานคุณนี่จ้าတော့แฮมเบอร์เกอร์นี่จ้าတော့โหเจ็ดตาสิแหละเจ็ดตาสิแหละโหเจ็ดตาสิแหละเมดาสิแหละจ้าတော့แก้วสิแหละโหတော့ชี้แหละสิแหละครับအမျိုးမျိုးရှိတယ်ပေါ့ဟမ်ဘက်ကလည်းစားပြီးတော့နေ့လည်းစားစားလို့ရပါတယ်ဟုတ်တယ်ကျွန်တော်ဝင်းစတန်ဆိုင်ကြီးမှာတော့စားရမှာဟုတ်တယ်ဟုတ်တယ်ဒီမှာစားလိုက်နေလည်းစားလို့ရမယ်ဝင်းစတန်တေးစစ်စစ်လည်းစားလို့ရမှာပေါ့450ရောက်ရှိတာပေါ့ဒီမှာအစုံမန်းနေ့လည်းစားရည်လည်းစားလို့ရတယ်ပြင်ထမင်းကြီးလည်းစားလို့ရဣတလီစားတော့တွေရတော့ရှယ်ပဲကျေးဇူးပါအမဟုတ်ကဲ့ပါဟုတ်ဟုတ်အဲ့တော့ဣတလီစားတော့တွေစားကြတဲ့လူတွေရှိကြွားခဲ့ပါလို့声音背包的 ，Hello， 明个喇叭，哎呦。
ฉันชินโอ้อ่ะบ่เนาะกัปปี้เตกัปปี้เตบ่มาว่าเราส่งตัวเลยกัปปี้เตยาวลงชื่อชินดีดีโหซ้าๆสายของจ้าแกบาโหลส่งสิบาเลยพิซซ่าซ้าจินเลยยาเลยไอ้หลูนี้บ่เนาะမင်းကြီးလည်းစားလို့ရတယ်အကုန်စားလို့ရတယ်ရှင်ဟောဒီမှာဟမ်ဘတ်ကာလည်းရောက်လာပါပြီဒါကြီးကဟမ်ဘတ်ကာပါဘွေးနေရပဲเนาะမှားစားလို့အဲချက်တဲ့လူကလည်းတော်တယ်အရင်မင်းသားရှုံးတယ်เนาะချက်တဲ့လူကလည်းချက်တဲ့လူကလည်းတတ်တတ်ရှိရှိချော့ချော့လှလှချက်ပြီးတာပါสู้ยาพี่ตาลูกเนาะตัวสู้ยาหาဖြစ်ပါတယ်ဘာสู้လဲမပြောပြလိုက်ဆိုတော့ natural medicine မှာကျွန်တော် course နဲ့ဝင်လာရတာပါတယ်ကျွန်တော် training chef မှာကျွန်တော် second ဝင်လာရတာဟုတ်ချက်ပြရလူကလည်းလောကสู้ยาหาသူချက်ပြရဆိုတော့ပြောကြအောင်မလို့အဲကြောင့်ဖြူးဖြူးဆက်ဆန့်လေးဖြစ်နေအစားတော့ပြရဟုတ်ပါကျေးဇူးပါကျေးဇူးပါအဲ့တော့ထမင်းကြီးလည်းစားလို့ရတယ်ဟမ်ဘတ်ကာစားခြင်းတဲ့လူကလည်းစားလို့ရတယ်ပေါ့နော်အဲ့ဘက်ကစားခြင်းတဲ့လူကလည်းစားလို့ရတယ်။အမင်းကြီးစားခြင်းတဲ့လူကလည်းစားလို့ရရှင်။ဒါကကလေးတစ်ချောင်းတော့ပြီးပါလား။ဟုတ်ဒီလောက်ရှိရအောင်ကျွန်တော်ပြုတ်ပြတော့ဒီကတိုင်းတော့ဒီလိုကပြုတ်ပြတော့အဲ့တော့အခု capital ကိုချွားခဲ့ပါလို့ပြောချင်ပါတယ်။အဲ့လိုပြန်ပြီးနေလို့ပြန်ပြီးနေလို့ capital ကိုချွားခဲ့ပါလို့ဟုတ်ပါဘူး။အောက်စားတာပြန်ပြန်ကိုလိုချင်တယ်ဘယ်တော့မှမဟုတ်ဘူးဟမ်ဘာဂါကြီးတွေကပဲကိုယ်မှမွေရှဲပဲအားကြည့်စရာကြီးဘာမှရှိနေတယ်မာရရှင်အမေရာရီမဟုတ်တာကြီးဘာလို့ပြောဆိုကိုယ်ကလည်းမှတ်တော့ကိုယ်လည်းပြည်တယ်ကွာလည်းကြောင်းမှုစားပါဘယ်ကြောင်းရင်းရတာပါဟဲ့ဟုတ်တယ်သင်သားတယ်ကြောင်းယူလာတယ်ကိုကနောက်မှစားနေရတယ်ကွာကပီတယ်ရောက်လို့ရှိရင်ဒီလိုဒီလိုစားသောက်ဆိုင်ကိုကြွားခဲ့ပါလို့ဖိတ်ခေါ်ပါတယ်ဒါပဲလားมาช่าช่าช่าว่าช่าเนี่ยแต่ช่าอ่ะหนูย้ายไปย้ายไปอ๋อย้ายไปโอ้ดาเวล่ะมาช่าเนี่ยတော့ช่าเนี่ยมาไปย่าคลีไปดีมาหัวนี่ย่าเลยทําไมโกม่องอีจ่อเนี่ยเลยย่าเลยไอ้อะไรนี่มาท่าไล่ดิย้ายไปมาท่าไล่ตุยาหัวอ่ะဆိုရင်ตุยาဟိုဒီလူတွေစားဖို့အတွက်ဆိုပြီးတော့ပြောထားလိုက်မှာ6ဘွယ်ပဲမှာတော့ပြောလိုက်ရဟိုစားဖို့အတွက်ဒါပြီးရင်ဒီမှာဟောကဟောဟောမှာပြီးတော့6ဘွယ်မှာပြီးတော့ဒါလည်းအေးပေါ့အဲ့ဒါကိုလေထမင်းထမင်းထမင်းနဲ့လေကြိတ်မှလိုက်ပေါ့သူတို့ထမင်းကိုပဲမှလိုက်အဲထမင်းနဲ့တခြားဟင်းနဲ့လေအဲ့လိုမျိုးမှလိုက်အလိုမျိုးလေးလေသူတို့အတွက်လေအခု10ရောက်လောက်ရှိလားမသိရည်လိုက်ပါအောင်အတွက်လား9ရောက်